မင်္ဂလာပါ Let's study ဟန်ရွေးနဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကကျတော့ဟန်ရီ3 lesson 11ရောက်ပြီပေါ့နော်ရှမ်းစီကိုအတူတူကြည့်ကြရအောင်和爱海无安玩是爱下四四下四个翁公蛇无二所公所第一集了二了集了佛无福个翁公司四公司是安上不安班上班吃气无安全风景景风景莫爱美游泳是爱晒特爱太一安阳太阳海本来的目的啊玩个啥的下次的工作အလုပ်ကြည်လကအလွန်တကယ်ကိုကောင်းတယ်အရန်ကိုကောင်းတယ်အဲ့ဒါကိုပြောချင်တာဖူကကြွားချမ်းသာဒီမှာခါကျတော့မြို့ပြသစီအနေနဲ့သုံးမယ်ဥမာပကြီးကတစ်ချက်အဲ့လိုမျိုးပေါ့နော်公司ကကုမ္ပဏီ上班ကအတန်းတက်တီလို့လည်းပြောလို့ရတယ်ရုံးသွားတီရုံးတက်တီချီဝ安全全ကအားလုံး风景ကရှုခင်း美ကလာပါတော့游泳ရေကူးတီ晒ကနေပူစာလုံးတီ太阳ကနေမင်း
康生个我们在海边玩沙子只能路带当边斑马个啥你家的学句式我家我就这样啊我们在海边玩沙子只能路当边斑马带当边斑马个啥你家的哥哥在中国学哥哥在中国学汉语กูกะတရုတ်ပြည်မှာတရုတ်စာသင်နေတယ်ဒီမှာခါကျတော့သူကနေရာပြသုံးပြထားတာပေါ့နော် subject သူက subject 我们ပြီးတော့在海边ပင်လယ်ဘက်မှာဒီနေရာမှာ在ကဘက်မှာပေါ့နော်ဘယ်ဘက်မှာလဲဆိုပင်လယ်ဘက်မှာဒီတရုတ်စာမှာကကျ subject ပြီးရင်သူကနေရာပြလာတယ်အင်္ဂလိပ်နဲ့မတူဘူးเนาะအင်္ဂလိပ်ကကျ subject verb ပြီးမှ object ဒါမှမဟုတ်နေရာအမျိုးနေရာပြတွေဘာတွေအမျိုးလာပေါ့เนาะသူကကျတော့ subject ပြီးရင်နေရာပြအမျိုးသုံးပြထားပါเนาะ哥哥在ဒါလည်းတူတူပဲဘယ်မှာလဲဆိုတရုတ်ပြည်မှာဆိုရင်在中国မှာဘာလို့နေလဲဆိုရင်တရုတ်စာသင်နေတယ်你爸爸在哪儿工作你ရဲ့ဖေဖေကဘယ်မှာအလုပ်လုပ်နေလဲ你妹妹在哪儿学上你ရဲ့ညီမလေးကဘယ်မှာကျောင်းတက်နေလဲ中国菜好吃极了တရုတ်စားလို့တကယ်ကောင်းတယ်这幅画好看极了ဒီပကြီးကတခြားကြည့်လို့ရမ်းကိုကောင်းတယ်ကြည့်လို့တကယ်ကောင်းတယ်爸爸不在公司工作ဖေဖေကကုမ္ပဏီကိုအလုပ်မသွားဘူး今天我不在家吃饭了ဒီနေ့ကျွန်တော်အိမ်မှာညစာမစားဘူးသူညစာမစားဘူးဆိုတာသူကဘယ်မှာမစားမှာလဲနေရာကိုပြချင်တာပေါ့နော်သူခြားနေရာမှာစားရင်လည်းစားမယ်ဒါပေမဲ့ဘယ်နေရာမှာမစားဘူးဆိုရင်အိမ်မှာအဖေကအလုပ်မသွားဘူးဘယ်ကိုအလုပ်မသွားဘူးလဲဆိုတော့ကုမ္ပဏီကိုအလုပ်မသွားဘူးတနေရာကိုတော့သွားရင်တော့သွားမှာပေါ့နော်ပြီးတော့ဘယ်နေရာမှာမသွားဘူးအဲ့ဒါကိုသုံးသပ်ချင်တာပေါ့နော်读课文ภาษาကိုဖတ်ကြရအောင်စာပိုက်ကိုဖတ်ကြရအောင်我们在海边挖沙子ကျွန်တော်တို့တဲတောင်ပင်ဘက်မှာကစားနေကြတယ်昨天是星期天မနေ့ပြန်တနင်္ဂနွေနေ့ဖြစ်တယ်爸爸妈妈不上班ဖေဖေနဲ့မေမေရုံးမသွားဘူး我们全家ကျွန်တော်တို့တအိမ်လုံး一起去အတူတူသွားကြမယ်海边玩ပင်လယ်ဘက်ကိုကစားကြမယ်海边的风景美极了ပင်လယ်ဘက်မှာပင်လယ်ဘက်ရဲ့ရှုခင်းကတကယ်ကိုလာတယ်天很蓝ကောင်းကင်ကအရမ်းပြတယ်ဟန်ရဲ့海也很蓝ပင်လယ်လည်းပဲအရမ်းပြတယ်很多人လူကအရမ်းများတယ်在海里游泳ပင်လယ်ထဲမှာရေကူးနေကြတယ်爸爸和妈妈在海边打排球ဖေဖေနဲ့မေမေကပင်လယ်ဘက်မှာဗော်လီဘောကစားနေတယ်我和弟弟在海边玩沙子ကျွန်တော်နဲ့ညီလေးကပင်လယ်ဘက်မှာတဲကစားနေကြတယ်妹妹在海边晒太阳ညီမလေးကပင်လယ်ဘက်မှာနေပူစာလုံးနေတယ်这一天ဒီနေ့တစ်နေ့လုံး好玩极了ကစားလို့ရမ်းတကယ်ကိုကောင်းတယ်ပြန်ဖတ်မယ်我们在海边玩沙子今天是星期天爸爸妈妈不上班我们全家一起去海边玩海边的风景美极了天很蓝海也很蓝很多人在很多人在海里游泳爸爸和妈妈在海边打排球我和弟弟在海边玩沙子妹妹在海边晒太阳这今天好玩极了ကဲပါအဆင်ပြေမယ်လို့ညောင်းလင်းပါတယ်再见